ပါရှင်အင်ဝါဘုတ်ဆန်ကဖေးမှာကြိုဆိုပါရစေ ရောက်ဖြစ်တယ်ဒီဇိုင်းလေးကအေးချမ်းချမ်းလေးနဲ့ကိုကြိုက်တဲ့ဆောက်လေးတွေရွေးပြီးတော့ coffee တောက်ရင်လည်းမြည်ဆန်းကြည့်လို့ရတယ်ဒီဇိုင်းလေးမှာကြည့်လေသဘောကျတာကတော့ဆိုင်ရဲ့ decoration လို့ခန့်စားမိတယ်မှာ coffee အမျိုးအစားစုံစုံလင်လင်ရရှိနိုင်ပါတယ် cappuccino latte mocha hot chocolate နဲ့ green tea စတာတွေအပြင်ကိုတံမြာသီးလေးညှစ်ထည့်ထားတဲ့ ice americano လေးရလည်းတော်တော်လေးကောင်းပါတယ်ဒီဆိုင်မှာကြည်လေးအကြိုက်ဆုံးကတော့ inwa coffee လေးပါပဲ